ထောက်ပြန်နေတဲ့သူတွေကိုပညာသားပါပါနေတဲ့ပြန်ပြောလာခဲ့တဲ့မင်းသမီးချော်လင်းဆိုပြီးတဲ့စဉ်မင်္ဂလာပါပရိသတ်ကြီးရင်တျောဆောင်ဆိုပြီးတဲ့စဉ်ကတော့အနုပညာတက်တန်းဆယ်နှစ်ကျော်ရှိပြီဖြစ်ပြီးတော့ကြာရစရုပ်တိုင်းမှာအကောင်ဆုံးပြည်ပြန်စွာတျောဆောင်နိုင်တဲ့မင်းသမီးတလက်ပဲဖြစ်ပါတယ်တျောဆောင်ဆိုပြီးတဲ့စဉ်ကတော့တျောဆောင်ကောင်းမွန်လာလာကြမလို့မြမယုတ်ရှင်ထွတ်ထွန်းစ
ါတယ်။သုတ်ဆောင်ဆိုပြတဲ့စင်ကတော့အချိန်ရင်းနဲ့ပတ်သက်ပြီးတော့နာမည်ပြက်လည်းမရှိသလိုရည်စားရှိတယ်လို့တော့မှတခါမှကြားခဲ့ရခြင်းမရှိပါဘူး။အခုအချိန်မှာတော့သုတ်ဆောင်ဆိုပြတဲ့စင်ကိုမင်းသားချုပ်ဟေဝေယံနဲ့သဘောတူနေကြတဲ့သူတွေရှိသလိုဟေဝေယံကနာမည်ပြက်တွေများစွာရှိတယ်ဆိုပြီးတော့လည်းသဘောမတူကြတဲ့ပြဿနာတွေလည်းရှိပါတယ်။ပြဿနာကြီးကရောသုတ်ဆောင်ဆိုပြတဲ့စင်ကိုဟေဝေယံနဲ့သဘောတူလားမတူဘူးလားဆိုတာကိုတော့ကိုမင်းကနေတစင်ပြောပြပြီးသွားကြပါဦးနော်။ဒီကနေ့မှာတော့သုတ်ဆောင်ဆိုပြတဲ့စင်ကဖောက်ပြန်နေတဲ့သူတွေကိုပညာသားပပနဲ့အခုလိုပဲပြောပြလာခဲ့တာပဲဖြစ်ပါတယ်။သုတ်ဆောင်ဆိုပြတဲ့စင်ကတော့ဖောက်ပြန်ကြတယ်၊စီးမရှိကြဘူး၊အဲ့လိုမျိုးတွေလုပ်ရကြတယ်ဆိုတာကငါသာဆိုရင်ဆိုရဲကိုချင်းစာတွေစိတ်မထားနိုင်ကြလို့ပဲထင်နေ။လောကကြီးမှာကိုချင်းစာတရားတွေထားမင်ဆိုလို့ရှိရင်တော့အရန်ကိုမှတကယ့်ကိုမှကောင်းတဲ့လောကကြီးတစ်ခုဖြစ်မှာပါ။လူမှုရေးဖောက်ပြန်ကြတယ်၊လွန်ကျူးကြတယ်ဆိုတဲ့အပေါ်မှာလဲအော်သူလည်းပဲချက်မှာပေါ့သူလည်းပဲသူ့မှာခန်းစားချက်တွေရှိမှာပေါ့ငါသားဆိုရင်လေငါ့ကိုလုံမဲဆိုရင်ရောခံနိုင်ပါမလားဆိုရဲကိုချင်းစာစိတ်မရှိတဲ့သူကကျူးလွန်မှာပဲဒါကတော့ကိုချင်းစာစိတ်နဲ့ပဲဆိုင်ပါတယ်ကိုချင်းသီလနဲ့ပဲဆိုင်ပါတယ်ကိုရဲ့ကိုချင်းသီလကိုထိမ့်သိမ့်မှုနဲ့ပဲဆိုင်ပါတယ်လောကမှာသီလရနက်သိမ့်မှုပဲလိုပါတယ်ဆိုပြီးတော့အင်တာဗျူးကနေတစင်ပြောပြလာခဲ့တာပဲဖြစ်ပါတယ်သုတ်ဆောင်ဆိုပြတဲ့စင်ကဒီလိုအင်တာဗျူးတွေဖြစ်နေရတဲ့ပတ်သက်ပြီးတော့ပရိသတ်တချို့ကဆိုပြကဖောက်ပြန်ခံရဘူးတယ်ထင်နေရင်းနှဲကထွက်လာတဲ့စကားလုံးတွေကိုပြောနေတယ်လို့ပဲဖောက်ပြန်ခံရတာကကိုရိုင်းခံစားဖို့မှကိုချင်းစာလိုရတာဆိုပြီးတော့ဝေဖန်မတ်ချက်ပေးနေကြတာပဲဖြစ်ပါတယ်တချို့ပရိသတ်တွေကလည်းဆိုပြနဲ့ဟင်းဝေရန်ကလမ်းခွဲလိုက်ပြီးလားဟင်းဝေရန်ဘက်ကဖောက်ပြန်သွားလို့ဒီလိုစကားမျိုးတွေပြောနေရလားဆိုပြီးတော့အပြစ်တင်ဝေဖန်နေကြတဲ့သူတွေလည်းရှိပါတယ်အခုအချိန်မှာတော့တယောက်ဆောင်ဆိုပြတဲ့စင်ကအမှုပညာအလုပ်တွေကိုပုံမှန်လုပ်ကင်နေပြီးတော့ရန်နာလိုက်စေးတွေရောင်းချရမှာလေမိသားစုနဲ့အတူတူဘဝကိုအေးချမ်းစွာနဲ့ဖြတ်တန်းနေကြတာပဲဖြစ်ပါတယ်။တယောက်ဆောင်ဆိုပြတဲ့စင်နဲ့ဟင်းဝေရန်တို့ကလည်းအမှုပညာမောင်နှမတွေဖြစ်ကြပြီးတော့ဇကားတွေအရင်များလို့တောင်ဆိုပြနဲ့ဟင်းဝေရန်ကိုသဘောတူနေကြတာပဲဖြစ်ပါတယ်။ဒီဗီဒီယိုလေးကိုအဆုံးထိကြည့်ပေးကြတဲ့ပရိသတ်ရောက်ချင်းစီတိုင်းကိုကျေးဇူးများကြည့်တင်ပါတယ်။နောက်ထပ်လည်းစေဝင်စားစရာ Facebook စာမျက်နှာမှာဇေလီများရဲ့သတင်းဥသတင်းတို့များကိုအချိန်မမှန်အချိန်ညက်တပြေးညီတင်ဆက်ပေးသွားမှာမို့လို့ကျမတို့ရဲ့သတင်းဥသတင်းတို့များ Channel လေးကို Like and Share လေးလုပ်ပေးသွားကြပါဦးနော်။တာယာတော်နေ့လေးတနေ့ကိုပိုင်ဆိုင်နိုင်ကြပါစေလို့ဆုတောင်းမြတ်တာပို့တာအပ်ပါတယ်ပရိသတ်ကြီး။